လေရင်ပေါ်တွင်အဖိုးအိုတဦးသည်ရုတ်တရက်အုံနောက်သွေးကြောပေါက်ပြီးလဲကျသွားခဲ့ရာလေရင်မဲ့သုံးဦးမှာအလွန်ထိတ်လန့်သွားခဲ့ကြသည်ရင်းတို့သည်အဖိုးအိုကိုကဲတင်ရန်ထွက်လုပ်ပေးဖို့ပြင်ဆင်စဉ်အင်ဂျီကိုဟပ်လိုက်သည့်အခါအဖိုးအို၏ကိုပေါ်တွင်ရွှေများကိုပတ်လဲပထားသည်ကိုတွေ့လိုက်ရသည်အသက်အန္တရာယ်နှင့်ရွှေများကြားတွင်ဇဝေဇဝါဖြစ်နေသောဂီတာသည်လေရင်မှုနှင့်ချက်ချင်းတိုင်ပင်ပြီးအဖိုးအိုကိုကဲတင်ရန်အတွက်လေရင်ကိုနောက်ကျောင်းပြန်လှည့်ရန်ဆုံးဖြတ်ခဲ့သည်လန်ခီးတွင်ထိုသုံးဦးမှာရွှေများကိုကိုကျိုးအတွက်တင်ထားရန်စဉ်းစားခဲ့ကြသေးသည်သို့သောပြဿနာမှာအဖိုးအိုတည်ဆုံသွားလျင်ကိစ္စမရှိတော့လဲအကယ်၍သူအသက်ရှင်သွားပြီးရွှေများပျောက်ဆုံးနေသည်ကိုသိသွားပါကရင်းတို့ကဲ့သို့တာမန်လုံသမားဘဝဖြင့်ထိုဆိုးကျိုးများကိုရင်ဆိုင်နိုင်မည်မဟုတ်ပေအသေးချစဉ်းစားပြီးနောက်တွင်ထိုသုံးဦးသည်ရွှေများကိုလေကြောင်းလိုင်းထံအနံ့ရန်ဆုံးဖြတ်လိုက်ကြသည်ရင်းတို့သည်စုချင်းငွေအမြောက်များရမည်ဟုမျှော်လင့်ထားတော်လဲလက်တွေ့တွင်မူစုပူချင်းမောင်းခြင်းကိုသာခံခဲ့ရသည့်အကြောင်းမှာလေရင်ပေါ်တွင်လူသေးဆုံးမှုဖြစ်ပွားခြင်းကလေကြောင်းလိုင်း၏ဂုံတိတ်ခါကိုထိခိုက်စေနိုင်သောကြောင့်ဖြစ်သည်ရော်ကြီးမပေးရတာပဲကံကောင်းလာပြီးဘာစုကြီးကိုတောင်းနေတာလဲဟုအပြောခံခဲ့ရသည်နောက်ပိုင်းတွင်ထိုညီအမသုံးဦးသည်ဤကိစ္စကိုပြန်စဉ်းစားကြည့်ရာပို၍တန်တရားဖြစ်ဖွယ်ကောင်းကြောင်းတွေ့ရှိခဲ့ကြသည်ပထမအချက်မှာအဖိုးအိုသည်တွေးတိုးယောဂရှိမှန်တိလျက်နှင့်လေရင်စီးရန်စွန့်စားခဲ့ခြင်းဖြစ်ပြီးရွှေရှစ်တန်ကိုတဲဆောင်လာခြင်းမှာတိတိတတာပုံမှန်မဟုတ်ပေသို့သောအဓိကအချက်မှာထိုဖိုးအို၏ဖုံးမှာဂျက်စမင်လက်ထဲတွင်ရှိနေခြင်းဖြစ်သည်အစပိုင်းတွင်သူမသည်ပုဂ္ဂိုလ်ရေးအရာဆက်သွယ်ရန်သူမ၏နံပါတ်ကိုသာမှတ်ထားရန်ရည်ရွယ်ခဲ့တော်လဲစုံစမ်းကြည့်သည့်အခါထိုဖိုးအိုမှာရွှေမောင်ခိုကူးရန်တာဝန်ပေးခံရသည့်တာမန်ပို့ဆောင်သူတဦးမျှသာဖြစ်ကြောင်းသိလိုက်ရသည်အစစ်အမှန်ကောင်းဆောင်မှာမြည်သည့်အခါမျှလူလုံးမပြခဲ့ပေကံကောင်းထောက်မှစွာဖြင့်ထိုဖုံးထဲတွင်ဂိုင်းစတာကြီးဆက်သွယ်ရန်အချက်လက်များရှိနေသည်အဖိုးအို၏မောင်ခိုလမ်းကြောင်းကိုသိရှိရန်ညီမသုံးဦးသည်ရင်းတို့ကိုယ်တိုင်ထိုနေရာကိုဆက်ခံရန်ဆုံးဖြတ်ပြီးဂိုင်းစတာကြီးထံဆက်သွယ်ခဲ့ကြသည်ရင်းတို့မှာလေရင်မဲများဖြစ်ပြီးကဘာအနှံ့ခီးသွားနေရသူများဖြစ်သောကြောင့်တေဆုံးသွားသောအဖိုးအိုထက်ပို၍အသုံးဝင်ပုံရသည့်ထို့ကြောင့်ဂိုင်းစတာကြီးကလည်းတွတ်ဆုပ်ခြင်းမရှိဘဲပူပေါင်းရန်သဘောတူခဲ့သည်အကျိုးမြတ်မှာရိုးရှင်းပါသည်ဒူဘိုင်းတို့ပို့ပေးသည့်ရွှေတတုပ်စီအတွက်ဂိုင်းစတာကြီးကအပိုးစုကြီးဒေါ်လာ3000ပေးမည်ဖြစ်သည်အိန္ဒိယတွင်ဒေါ်လာ3000ဆိုသည်မှာတာမန်လုပ်သမားတဦး10နှစ်စာရှာဖွေရမည့်ငွေပမာဏဖြစ်သည်ဟုတ်ပါသည်အဓိကအခြေအနေမှာအထက်မခံရဘူးဖြစ်ပြီးအမှားယွင်းတစ်ခုခုဖြစ်ပါကမိသားစုတစ်ခုလုံးရင်းရမည်ဖြစ်သည်ငွေရှာသည့်နီးလန်းမှာရှင်းသွားတော်လဲရွှေများကိုမြည်သူမှမသိအောင်လေရင်ပေါ်သို့မြည်သို့တည်မည်နီရင်းကိုဖြည့်ရှင်းရန်အတွက်ညီမသုံးဦးသည်ပါနှက်သောအစီအစဉ်တစ်ခုဆွဲခဲ့ကြသည်ရင်းတို့သည်ရွှေတုံးများကိုအရေးကြိုးကပုံစံကွက်များထဲသို့လောင်းထည့်ပြီးရွှေလုံးလေးများပြုလုပ်ခဲ့ကြသည်ထို့နောက်ချောကလက်ဆော့ဖြင့်အပေါ်ရန်ကိုအညီများတုပ်လိမ့်ကအချောက်ခံပြီးနောက်ချောကလက်စစ်များကဲ့သို့တလုံးချင်းထုတ်ပိုးလိုက်ကြသည်ပြင်ဆင်မှုများပြီးစီးသွားသောအခါရင်းတို့သည်ယူနီဖောင်းများဝတ်ဆင်ကလေစိတ်သို့ဥတီခဲ့ကြသည်လေကြောင်းလိုင်းဝန်ထမ်းများဖြစ်သောကြောင့်လုံခြုံရေးစစ်ဆေးမှုကိုလွယ်ကူစွာဖျက်ချော်နိုင်ခဲ့သည်ပထမဆုံးအကြိမ်မှောင်ခိုလုပ်ငန်းဖြစ်သောကြောင့်အနှဲငယ်စိတ်လှုပ်ရှားခဲ့ကြတော့လဲကံကောင်းထောက်မစွာဘာပြဿနာမှမရှိခဲ့ပေဝယ်သူဘက်ကလည်းရင်းတို့၏ကျွမ်းကျင်မှုအပေါ်သဘောကျသွားပြီးရေရှည်လက်တွဲရန်သဘောတူခဲ့သည်အပေးယူပြီးမြောက်၍ပြန်ရောက်လာသောအခါဂိုင်းစတာကြီးကဂတိအတိုင်းတဦးလျင်ဒေါ်လာ1000စီလက်ငင်းငွေသားပေးခဲ့သည်ငွေတွေရုတ်တရက်အများကြီးရလာသောအခါလူတိုင်းစိတ်လှုပ်ရှားမိကြစာမြစ်ဖြစ်ရာညီအမသုံးဦးလည်းအပါဝင်ဖြစ်သည်ရင်းတို့သည်တန်မိုးကြီးအမတ်တစိမ့်များနှင့်ကားများကိုစိတ်ကြိုက်ဝယ်ယူခဲ့ကြသည်ရင်းတို့၏ဆောင်ပုဒ်မှာချမ်းသာရင်စိတ်ကြိုက်ဖြုံးဟူ၍ဖြစ်သည့်အကြောင်းမှာငွေကုန်သွားလင်လဲလေရင်တစ်ခေါက်ပြန်တန်းယုံဖြစ်ပြန်ရနိုင်သောကြောင့်စိုးရင်စရာမရှိပေသို့သောမျက်နှာမှာအမျက်ရှောင်နေသူသည်ဖက်နှက်မဆိုဘဲမနေနိုင်ဟူသောစကားပုံအတိုင်းပင်ဖြစ်လာတော်မူလား